အလုံးမင်္ဂလာပါဒီနေ့ Microsoft Excel 2010နဲ့ပတ်သက်ပြီးတော့ macro သင်ခန်းစာလေးကိုကျွန်တော်တင်ပြပေးချင်ပါတယ်အရင်ဆုံး macro ကဘာတွေလုပ်လို့ရလဲဆိုတော့ကိုshortcut လေးတွေပေါ့နော်ဒီတိုင်း လိုက်လုပ်နေရလို့ရှိရင်ကြာမဲဟာလေးတွေကို keyboard ကနေပြီးတော့ macro shortcut လေးတွေမှတ်ထားပေးမှတ်ခိုင်းမယ်ဒါဆိုရင်အဲ့ဒီ shortcut လေးတွေကိုလုပ်လိုက်ခြင်းအပြင်ကျွန်တော်တို့တွေကိုဒီကနေပြီးတော့ဝင်နေစရာမလိုဥပမာပြောမယ်ဆိုရင်ဒီတိုင်းရိုက်ထင်းမယ်ဆိုရင်တော့ဒီ macro လေးဟိုဟာလိုတာပေါ့နော်ဒီနေရာမှာ time news roman မှာဥပမာ ADDITION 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 ဆိုပြီးတော့အပေါင်းပေါ့နော်အပေါင်းအဲ့ဒါကိုကျွန်တော်တို့ကဒီနေရာမှာပေါ့နော်နောက်တစ်ခုအင်္ဂလိပ်လိုဒီနေရာမှာမြန်မာလိုရေးချင်တယ်ဆိုရင်မြန်မာလိုဒီမှာလိုက်ရှာနေရမှာဖြစ်ပါတယ်အဲ့နေရာမှာဘာဖောင်းလဲဆိုတော့ဝင်းတောင်ကြီးဆိုပြီးတော့ရိုက်ထည့်ရမှာဖြစ်ပါတယ်ရိုက်ထည့်ပြီးတော့အပေါင်းဆိုပြီးတော့ရေးထည့်ရမှာဖြစ်ပါတယ်ဒါဆိုရင်ကြာနေတာပေါ့နော်အဲ့တိုင်လုံးနေမှာအပေါင်းလက္ခဏာရဲ့အဲ့ဒါရော addition အပေါင်းရဲ့အင်္ဂလိပ်လိုရဲ့မြန်မာလိုရဲ့တစ်လက်နောက်ထပ်ဒီနေရာမှာလည်းအင်္ဂလိပ်လိုရေးမယ်ဆိုရင်ပြန်ပြီးတော့ဒီနေရာမှာtime news roman ဆိုပြီးတော့ရိုက်ထည့်ရမှာဖြစ်ပါတယ် time new roman အဲ့ခါကျတော့ရှာရတာကြာတာပေါ့ time new roman ဆိုပြီးတော့ရှာနေရတာနော်ရှာကြည့်မယ်တော်တော်လေးကိုအရှင်ပေးရမှာဖြစ်ပါတယ် time news roman ပြင်ရှာမယ်နောက်ပြီးတော့ဝင်းတောင်ကြီးပြင်ရှာမယ်မနေဘူးပေါ့နော်အဲ့လိုဆိုနော်အဲ့လိုမျိုးမရှာရအောင်ကျွန်တော်တို့က macro လေးတွေမှတ်ခိုင်းမယ်နော်မှတ်ခိုင်းမယ်ဆိုတော့ဒီနေရာမှာ view ကိုသွားမှာဖြစ်ပါတယ် macro record macro ဆိုပြီးတော့နှိုင်းရမှာဖြစ်ပါတယ်ဒီ macro မှာကျွန်တော်တို့ဗာပေးမလဲဆိုတော့အရင်ဆုံးကြည့်လိုက်သူမှာ macro လေးတွေရှိလား macro view macro တော့ပါမယ် view macro ကိုလည်းမြန်မာလိုရှိတယ်အဲ့ဒီမြန်မာလိုမယူကျွန်တော်တို့က delete လုပ်လိုက်မယ်yes နော်အရင်ရှိနေတဲ့ macro မယူကျွန်တော်တို့အသစ်ကနေပြင်လုပ်မယ်ဆိုရင် record macro ဆိုပြီးတော့နှိုင်းပါမယ်အဲ့ဒီမှာမြန်မာ M1 AM မြန်မာဆိုပြီးတော့ရိုက်ထည့်ပါမယ်ဒီနေရာမှာcontrol shift M ပေါ့နော်မြန်မာစာပေါ့နော်အဲ့လိုဆိုရင်မြန်မာစာရိုက်ထည့်ဖို့အတွက်ဖောင်းအလှကိုသုံးပါဖြစ်တဲ့အတွက်ကျွန်တော်ဒီနေရာမှာဖောင်းတစ်ခုကိုရွေးပေးရမှာဖြစ်ပါတယ်ဟိုဘယ်ဖောင်းကိုအဆင်ပြေမလဲပေါ့နော်ဘယ်ဖောင်းကိုအဆင်ပြေမလဲဒီနေရာမှာwin win တောင်ကြီးဆိုပြီးတော့ရိုက်ထည့်ပါမယ်ဒါဆိုရင် win တောင်ကြီးပေါ့နော်ဒီနေရာမှာဒီ win တောင်ကြီးယူလိုက်ပြီးတော့ကျွန်တော်တို့ view ထဲက macro ကို stop recording လုပ်အောင်မှာဖြစ်ပါတယ် stop recording เนาะဒါဆိုရင်အခုဒီနေရာမှာကိုကြတဲ့နေရာမှာရိုက်ပါနော်ဥပမာဒါဆိုရင်မကြည့်လိုက်မယ်ဒီနေရာမှာပေါ့နော်အခုဒီမှာဆိုရင် win တောင်ကြီးပေါ်နေပြီဒါဆိုရင်ဒီနေရာမှာရိုက်မယ်ဆိုရင်လည်း control shift M နှိပ်လိုက်လို့ရှိရင် win တောင်ကြီးဆိုပြီးတော့ပေါ်လာပါပြီဒါဆိုရင်ဒီနေရာမှာမြန်မာစာရိုက်ရှင်တယ်သို့မဟုတ်ဒီနေရာမှာပေါ့နော်မြန်မာစာရိုက်ရှင်တယ် control shift M ဆိုပြီးတော့ရိုက်ထည့်လိုက်ပါတယ်ဒါဆိုရင်ကျွန်တော်တို့ရိုက်ထည့်ပါမယ်no ဆိုပြီးတော့ရိုက်ထည့်ပါမယ် no ဆိုပါတော့ဒီကောင်အကြီးသေးလုံးမယ်ဒါမှတခုတက်တာတော့တာ shortcut လေးတွေကျွန်တော်တို့ကကိုကြိုက်သလိုဖန်တီးလို့ရတယ်ဒါ macro လေးခုရတော့ဒါအင်္ဂလိပ်လိုရေးချင်တယ်ကွာကိုကအင်္ဂလိပ်လိုရေးချင်တဲ့အခါကျတော့အင်္ဂလိပ်လိုပြန်ပြောင်းနေရမှာပေါ့နော်ဒါဆိုရင် macro သူ့ကိုလည်း macro နဲ့ပဲပေးလို့ထားမယ်ဆိုပါတော့view ထဲမှာတော့မယ် view ကနေပြီးတော့ macro ကနေပြီးတော့ view macro sorry record macro နိုင်မယ် record macro မှာဒီကောင်က English ANGLISH English နော်ဒီနေရာမှာ shift E control shift E လို့ပေးလိုက်ပါမယ် control shift E ဆိုတာအင်္ဂလိပ်သင်ကြတာပေါ့နော်ပြီးရင် okay ပြီးရင်ဒီနေရာမှာကျွန်တော်တို့ကဘာပြောင်းပေးရမလဲ time news roman ဆိုပြီးတော့ရေးရှာမှာဖြစ်ပါတယ် time new roman ဘယ်မှာရှိနေလဲ
mà đã rồi macro lâu đấy không mà cô xin bên này rồi bên video được biết lại trên đấy xin rồi lúc gì làm được đâu nó Times New Roman ba Times New Roman xin hết lâu thao bà mẹ xin hết thao đó đi nhà mà đã xin hết lâu thao lại rồi nó nào bây đó đã rồi biết làm sao đã phong lâu về cho nó rồi trên đấy hay là cô customize lúc đó rồi vậy đó là rồi view của đó bạn view anh rồi macro anh rồi stop recording lúc lại lúc xí giá bị bỏ nó là rồi anh lấy giá để lấy mà giá để lấy gì mà anh lấy giá gì mà rồi Control Shift E nè Control Shift E anh lấy giá gì rồi mà bỏ nó mà how are you how are you nhưng mà giá gì mà đấy Control Shift M là giờ mình mà giá gì vô đấy đi nhỉ mà Control Shift M gọi này là giờ mình mà giá phía đó ấy nó mình mà giá này con là gì mà này con là đó đi với mọi được nhá ông mà biển gì vào mấy anh lấy rồi gì vào mấy Control Shift E sao bị là have you have lunch have lunch nè là sao bị là nhưng mà lo giải gì mà đấy nhưng mà lo giải bữa đấy Control Shift N thằng sao bị là đó là cô xem gì rồi cô nói đi nhà mà cái thứ lo giải rồi cô nó đó là macro này bắt đầu đó tôi phải bảo mày thế mà đấy đi nhà mà anh lấy lo gì xin này đi nhà mà nó anh lấy lo gì xin này addition đây là tôm hổ đi con no số đó subtract s u b subtract t a r a subtract số đó no mà nó subtract no số đó giải thích lại mà đó là nhưng mà để lấy anh lấy ra tôi giải phẫu ra cho nó phong của to duyên như gì mà luôn đâuဟုတ်လားဒါဆိုရင်ဒီ view ထဲမှာပါတဲ့ macro ကိုအသုံးပြုပြီးတော့ကျွန်တော်တို့လည်း shortcut လေးတွေကိုကိုလိုသလိုသတ်မှတ်ခိုင်းလို့ရပါတယ် macro နဲ့ပတ်သက်ပြီးတော့နားလည်လိမ့်မယ်လို့မျှော်လင့်ပါတယ်အားလုံး Microsoft Excel နဲ့ပတ်သက်ပြီးတော့အဆင်ပြေနိုင်ကြပါစေကိုသိချင်တဲ့သင်ခန်းစာလေးတွေသိချင်တဲ့အကြောင်းအရာလေးတွေကိုလည်း comment box ကနေတစ်ဆင့်မေးနိုင်ပါတယ်ကျွန်တော်တက်နိုင်ရင်ဖြေထားပေးပါမယ်အားလုံးပဲကျေးဇူးတင်ပါတယ်